ပကံပြည်ကိုပြောရမည်ဆိုရင်ရှင်အစ္စကောဏသည်မပါမပီးကြီးရှင်အစ္စကောဏခေါ်ရှင်မထီဆိုသည်မှာထေရဝါဒအကြီးအကျယ်မထွန်းကားသေးသောပကံပြည်တိလေကြောင့်မတရားကြီးလက်ထက်တွင်လောကီရေးရာအဂရဖူထိုးခြင်းမှာထက်လုံးအောင်ပြီးပကံပြည်တွင်မုတ်ဆိုးမှပင်ဖျားစေသည့်တန်တိုင်သည်ဟုပြောဆက်မှတွင်ခဲ့သူဖြစ်သည်ပုံမြင့်ဒါနာကြီးရုံကြည်သူတို့အဖို့ပကံပြည်သည်အိမျှနန္ဒမိတ်အတွင်ဖျားပေါင်းများများစွာတည်ရှိကြခြင်းသည်ရှင်အစ္စကောဏကြောင့်ဖြစ်သည်ဟုယုံကြည်ရသည်မှာလဲမထူးဆန်းပါရှင်အစ္စကောဏဒါနာကြီးကိုပြောရမည်ဆိုရင်ခရစ်နှင့်340လေးမှ340ခုနှစ်ခွနှစ်အထိထင်းနန်းဆံခဲ့သောတေလကြောင့်မတရားကြီးလက်ထက်ခံကားဟုအဆိုရှိခဲ့ပါသည် ရှင်အစ္စကောဏသည်ရွှေဖြစ်လန်းကိုဖြစ်လန်းကိုလိုက်နေသောအဂရဖူထိုးခြင်းအောင်မြင်ပါကပကံတပီလုံးချမ်းသာလိမ့်မည်ထလုံးမပေါက်ခဲ့ပါကမိမိမျက်လုံးနှလုံးကိုထိုးပေါက်ပြင်ရာဘယင်ကိုအာမခံခဲ့သည်တေလကြောင့်မင်းကြီးကယုံကြည်သောကြောင့်ထလုံးထိုးရန်ဘယင်ဘန္နာတိုင်းမှရွှေများထုတ်ယူကထလုံးကိုရွှေကျွေး၍ဖူထိုးခဲ့လေသည်ဘယင်သည်စိတ်ရှည်တီးခံကဘန္နာတိုင်းမှရွှေတဝက်ခန့်ကို ရှင်အစ္စကောဏကိုထုတ်ပေးခဲ့သည်ထလုံးမပေါက်ခဲ့ပဲဆက်လက်ထိုးရင်းဘန္နာတော်သုံးဖို့တပုံခန့်သာကျန်တော့သည်နောက်ဆုံးဘယင်ကြီးအတော်ပင်ဆက်ပြတ်သွားကနောက်ဆုံးဘန္နာရကြီးရွှေများလဲအကုန်ကုန်ပြီးသွားလေတော့သည်ရှင်အစ္စကောဏ၏တပည့်များဖြစ်သောကျော်စွာနှင့်တော်တာလင်များတို့ကိုဖို့ကိုမပြတ်တလှည့်စီဆွဲပေးကြရင်တညတွင်အဂရဖူအတွင်းမှရဲရဲနေနေသောထလုံးသည် ချွေအောင်ပြောင်းလာကလင်းလက်နေတော့သည်ထိုထက်လုံးအောင်သောသည်ကိုကြားလိုက်တော့ဘယင်သည်ရှင်အစ္စကောဏကြောင့်သို့လိုက်လာခဲ့ပြီးကိစ္စပြင်းပြောက်သွားပြီလားဆိုသည်ကိုမေးမြန်းလေရာရှင်အစ္စကောဏကတလုံးရွှေဖြစ်ပါပြီတလုံးပွင့်ရန်ဆေးရီဆိုင်ရမည်ဟုပြန်လည်းမိတ်ကြသည်ထို့ကြောင့်ဘယင်ကလည်းဆေးရီဆိုင်ရန်စောက်ကြည့်နေလေသည်ပေတုတ်ကိုယူကဆေးရီဆိုင်ရန်အတွက် ရှင်ဆရာမီဖြစ်သည်ဖြင့်တပည့်လင်များအားလျှောက်သေးယူစေကအရေးညှစ်ပြီးလျှောက်ရည်ထဲသောခွက်တွင်ထည့်လိုက်သည်ထိုအခါတက်လုံးသည်အယောင်မှိန်သောသဖြင့်ရှင်အစ္စကောဏကတက်လုံးပြောင်းပြတ်သွားပြီဖြစ်ကြောင်းသိလိုက်ရသည်ရှင်ဘယင်လည်းရှင်အစ္စကောဏအာမခံပြောကြားသောသကားအတိုင်းဘယင်လည်းသူ၏မျက်လုံးကိုဖောက်ထုတ်ပစ်လိုက်လေတော့သည်ထို့နောက်ရှင်အစ္စကောဏ၏တပည့်ဖြစ်သောကျော်သာလူလင်များကြောင်းမြဆင်းပြေးသည်ကို ဘုရင်ကလိုက်လံတုတ်တင်၍အသက်ဆုံးရှုံးစေခဲ့ရပြန်သည်ရှင်အစ္စကောဏလည်းစိတ်သက်ကြသွားပြီးထိုတက်လုံးအားကြောင်းကုနေတွင်ကိုယ်ငယ်အားပြစ်ချခံနေတော်သည်ထို့နောက်တက်လုံးကိုမစင်တွင်းနှင့်ပြစ်ထည့်ပြီးသောရောင်စင်များဖျားထွက်ပြီးကုလီမွေးလောင်သည်ဟုကိုယ်ငယ်ကပြန်လျှောက်ထားရာရှင်အစ္စကောဏကတက်လုံးပြီးစီးပြီးပြင်းမြောက်သွားမှန်သည့်သဖြင့်ပြန်လည်ဆဲယူစေခဲ့ပါသည် ဆင်းဆဲအထိပ္ပယ်ကောက်ယူလွယ်သောခြင်းဖြစ်သောကြောင့်ရှင်၏စိတ်တော်လည်းမအောင်မြင်ဖြစ်ခဲ့ရခြင်းဖြစ်လေသည်ထို့နောက်ကပ္ပိယအားဈေးသို့ရရာမျက်လုံးဝယ်ရန်စေခိုင်းလိုက်သဖြင့်ဈေးကွင်းနေပြီဖြစ်ရာစိတ်မျက်လုံးတစ်လုံးနှင့်နှောင်းမျက်လုံးတစ်လုံးသာရရှိခဲ့ပါသည်ထိုမျက်လုံးတို့အားရှင်အစ္စကောဏကသူ၏မျက်လုံးအိမ်တွင်သို့ပြန်ထည့်၍ပြီးစီးနေပြီဖြစ်သောတစ်လုံးဖြင့်တိုးထိပ်လိ
ပကံတွင်ရှိသောအစ္စကောဏဟုခေါ်ထွက်ခြင်းဖြစ်ကြောင်းမှတ်သားသိရှိခဲ့ရပါသည်ထိုခြင်းမှစပြီးပကံဒီတပြည်လုံးရွှေမုံငွေမိုးရွာသေးခြင်းဖြင့်မုတ်ဆိုးမှပင်ဖျားတည်နိုင်သည့်အထိရှမ်းသာကုန်ကြလေသည်ဟုအဆိုရှိလေသည်ထို့သောရှင်အစ္စကောဏ၏ရာဇဝင်နှင့်ပတ်သက်သောတိကျခိုင်မာသောအထောက်အထားကြောက်စာကိုမူတခုမှမတွေ့ရသဖြင့် ဌာနဤစံနေသည်ပကံတွင်ရှိသောအစ္စကောဏဖျားကိုရှေဟောင်းသူရိတနာဌာနကဖျားအမှန်909ကဟုမှတ်ပုံတင်ထားပါသည်ဖျားမြောက်ဖတ်တွင်ရှင်အစ္စကောဏတက္ကံဖွင့်လာခဲ့သည်ဟုသောဥဒ္ဒတတခုသာရုပ်ပွားတော်ရှင်အစ္စကောဏရဟန်းဆယ်တောင်ဆရာတော်ရုပ်တုနှင့်ဘိုးဘွားအောင်ဘိုးမဲကောင်ရုပ်တုများကိုတည်ရှိကာယုံကြည်မှုဖြင့်အထက်တန်ဝင်လိုသူများ
လာရောက်ကတော့ကြသည်ကိုတွေ့ရှိရပါသည်တခိုင်မူလာအလူရှင်ကိုမူမသိရခြင်းဤဖျားပွဲတော်ပေးဖြစ်ခဲ့ပုံမှာဖျားဝင်တွင်အခရဖို့ထိုးရတွင်အသုံးပြုခဲ့သောလုံခွဲများမိသူခွဲနှင့်ပြများတွေ့ရှိခဲ့သည်ဖြင့်ရှင်အစ္ဆာကောနာဟုနာမည်ပေးခြင်းသာဖြစ်သည်ဟုလည်းဆိုကြပါသည်ဖျားဤရာဇဝင်ကိုအထူးကြမသိတော်လဲဒဏ္ဍာရီနှင့်ဆက်ဆက်ကဘိတုကဆန့်ကျဲသောရှင်အစ္ဆာကောနာဖျားအားဘဂါတို့တွားရောက်ဘဂါတို့ရောက်လျင်တွားရောက်လဲပတ်တဲ့ကြောင်းပြောပြလိုက်ရပါတယ်ခင်ဗျာ